ကန်သွိုင်းရင်ဒီနေရာလေးကလူတွေမသိကြလို့ပါပကန်ညာဦးဘက်ကလူရောက်နေတဲ့နေရာဆိုလဲမမပါအောင်ရှင်တဘာဝမြေကြီးကိုထွင်းထားတဲ့ရှင်အရဟံတရင်သုံးခဲ့တဲ့ဂူလို့လဲဆိုပါတယ်တချို့ကလည်းသူ့ဘာသာသူဖြစ်လာတဲ့ဂူလို့လဲပြောကြပါတယ်ဂုကေမက်နဲ့ရှာရင်မတွေ့ပါဘူးလို့ပြောပါတယ်ဒီဂူပရားလေးဟာတမီဝက်ဥမင်အနီးမှာရှိတာပါတမီဝက်ဥမင်ကိုတော့ဂုကေမက်မှာရှာရင်ရှာပါတယ်ငှပြေတောင်နဲ့လေနေပါလေတမီဝက်ဥမင်းငှပြေတောင်နာကို Google Map ကနေသွားလို့ရောက်ရင်တော့ဒေတာခန်တွေကိုမေးစမ်းသွားရင်ရောက်ဖို့နီးစပ်သွားပါပြီ Google ပြင်ကားကြည့်ရင်သေးတယ်ထင်ရပေမဲ့ဝင်ကြည့်ရင်တကယ်အံ့ဩမှုလေကောင်းပါလေ Google တွင်မိုင်းဟာနွေရာသီတော်မှအေးတဲ့ငွေသက်တွေရှိနေပါလေအဓိကတော့ဖျားရိပ်တရားရိပ်ကုသိုလ်အရေးတွေဟာအေးမြအေးချမ်းနဲ့ပဂတိပင်ကိုဂုံတတိကြောင့်လေပါပါနေရှင်ဟုတ်ကဲ့ဒီကနေ့မှတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝင်ရင်းရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်။အစားအနှင့်အဆုံးအထိနားဆင်အောင်ပြီးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါရစေ။ဒီနေ့ရဲ့ video လေးကိုကြည့်နေတတ်တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကိုလည်း follow လုပ်လို့လေးနှိပ်ခဲ့ပေးကြပါအောင်ရှင်။